Okay, ကျွန်တော်တို့ဒီနေ့တော့ရေခင်းပုံစံ model လေးတစ်ခုတော့စဆွဲရအောင်နော်။ Okay, အဲ့တော့ကျွန်တော်တို့ Blender software ကိုစဖွင့်လိုက်အောင်နော်။ဟုတ်ပြီနော်။ကျွန်တော်တို့ဒီမှာစင်သက်ပြီးထားတဲ့ object လေးရှိနော်အဲ့လိုဖြတ်လိုက်ပေါ့နော်ဘာလေးနဲ့စဆိုရင်ကောင်းမယ်တစ်ခုခုအပ်မယ်လीစပြီးတော့ဒီတွင်ပုံစံဆိုတော့ကျွန်တော်တို့ကအရင်ဆုံးကြောက်တုံးပုံစံလေးကြီးစီရအောင်နော်အဲ့တော့ကျုပ် preview ရမှာပဲနော်ကျုပ်ပဲယူရမှာပဲအဲ့တော့သူ့ကိုဟုတ်ပြီကျူရပြီသူ့ရဲ့ပါရာမီတာတွေလည်းဘာမပြင်ဘူးလीเนาะထားလိုက်ပါဘို့အဲ့တော့ဒီမှာတစ်ခုဂျုံတုံးလေးကျွန်တော်တို့ပြောအောင်ဆိုတော့သူ့ရဲ့ဒီမှာပေါ့เนาะဟို size ပေါ့เนาะဒီမှာ size က2မီတာလို့ဒီမှာကျွန်တော်တို့သူရေးထားတယ်ပေါ့เนาะအဲ့ဒါကိုကျွန်တော်တို့စကေးတိကျဘာညာပေါ့เนาะကျွန်တော်တို့ဟိုအင်ဂျင်နီယာရင်းဘိုင်းနေနဲ့ပတ်သက်ပြီးတော့စကေးတိကျလုပ်ချင်တဲ့ပုံစံတွေပေါ့เนาะ SOU ဒီဇိုင်းဆွဲတာဘာညာဆွဲတော့မယ်ဆိုရင်တော့စကေးတွေဘာတွေကဟိုပြောင်းဖို့လိုမီတာနဲ့လားဟာမီလီမီတာနဲ့လားเนาะ inches နဲ့လား feet နဲ့လားဒါမျိုးတွေပေါ့เนาะအဲ့ဒါတွေဟိုချိန်ကျင်နေဆိုကျွန်တော်ဖယ်ထဲမှာသွားချိန်ရမယ်ဆိုတော့ဟုတ်လားကျွန်တော်ဒီထဲမှာเนาะ since property item မှာကျွန်တော်တို့ unit နော် unit ထဲကိုဝင်အခုလောလောဆယ်သူကပါပေးထားလဲ unit system မှာ matrix ဆိုပြီးပေးထားတာနော်ဟုတ်လား matrix ဒီ matrix ဆိုပြီးတော့ပေးထားတယ်အဲ့ matrix အောက်မှာသူက large မှာဟုတ်လားမီတာနဲ့ပေးထားတယ်အဲ့မှာကျွန်တော်တို့ဟုတ်လားအကီလိုမီတာရယ်လဲပြောင်းလို့ရတယ်လीနော်ဒီမှာဆိုရင်အဒီမှာချင်းလက်တာနဲ့တပြိုင်နက်ကဒီမှာလာကြည့်လိုက်လीကီလိုမီတာပြောင်းသွားတာနော်အာသူရဲ့ large ကပြောင်းလို့ရတဲ့ဟာလေပေါ့ဒီမှာစင်တီမီတာမီလီမီတာเนาะမိုက်ခရိုမီတာတိပါတယ်ဟုတ်ပြီအဲ့လိုမဟုတ်ဘူး feet တို့ဟုတ်လား inches တို့တင်သွားမယ်ဆိုကျွန်တော်ဒီမှာ matrix ဆိုတဲ့အကွက်ထဲရနေဟုတ်လား imperial ကိုပြောင်းလိုက်လေအဲ့ဆိုရင်သူကဘာနဲ့ပေးထားလဲသူ length ကဒီမှာ feet နဲ့ဟုတ်လားเนาะအဲ့ဒါမှမဟုတ်ဘူးဟုတ်လား inches လည်းရှိတာပဲเนาะဟုတ်လား mile လည်းရှိတာပဲเนาะအာအဆင်ပြေလို့ကိုကြိုက်နေတဲ့ရာဟု unit တိကိုပြောင်းလို့ရတယ်โอเคเนาะအထားပါတော့ကျွန်တော်တော့လောလောဆယ်ဒီမှာက skill by teacher အလောက်ကြီးမလို့သေးဘူးဆိုတော့သူ original အတိုင်းပဲပြန်ထားလိုက်မယ်เนาะဟုတ်ပြီကျွန်တော်တို့ဒီမှာ2မီတာဟုတ်လားကိုလိုချင်တဲ့ဟုတ်လား2မီတာမဟုတ်5မီတာလို့ထားလိုက်လေရလေကိုလိုချင်တဲ့အတိုင်းတာမီလီမီတာဆိုတဲ့မီလီမီတာ unit ကိုရွေးထားလိုက်ပေါ့เนาะဟုတ်ပြီကျွန်တော်ကသွားပြီးထပ်ပြီးတော့ဟုတ်လားဥပမာဗျာအလျားကဘလောက်အနံကဘလောက်အမြင့်ကဘလောက်ဒါမျိုးတွေကိုပြောင်းကျင်နေဆိုကျွန်တော်ဒီမှာဒီဘက်တောင်းကမြားလေးမှာဆွဲထုတ်လိုက်လीနော်နော်အဲ့မှာတွေ့လား item နော် item item ဆိုတော့အကွက်ကလေးမှာနော်ဟုတ်လားအဲ့ဒါကို keyboard shortcut နဲ့လဲသူကအထက်အတွင်းလောက်လို့ရတယ်နော် keyboard က and so the shortcut key เนี่ยကျွန်တော်တို့နှိပ်လိုက်တာနဲ့တော့သွားဆိုအထွက်လာပြီเนาะအဲ့တော့သူ့ရဲ့ဟုတ်လား location နေเนาะဟုတ်လား rotation scale ဆိုပြီးတော့သူကအဲ့ထဲမှာသူ့ရဲ့လက်ရှိတည်နေရာကိုပြထားတယ်ပေါ့เนาะဟုတ်ပြီအဲ့ပါအောက်ဆုံးမှာပဲကြည့်လိုက်ပေါ့เนาะအောက်ဆုံးအကွက်ကကျွန်တော် dimension เนาะ dimension မှာ x y z เนาะဟုတ်လားဒါအလျားရဲ့အနံ့ရဲ့အမြင့်အဲ့လိုပြောင်းလို့ရတယ်လीเนาะကျွန်တော်တို့အဲ့တော့ကျွန်တော်တို့အမြင့်ကိုဘယ်လောက်ထားမလဲဆိုရင်5မီတာဟုတ်2မီတာလောက်နဲ့ sorry 3မီတာပေါ့ဗျာဒါအမြင့်2မီတာကအနံဒါဆိုရင်ဒီကောင်ကို2မီတာလေးရပါတော့အဲ့တော့အဲ့လိုမျိုးကအတိအကျကိုရိုက်ထည့်လို့ရတယ်လीနော်
ရိုက်ပြီးတော့မှကျွန်တော်စကေးတိကျခြင်းနဲ့လူတွေနော်စကေးတိကျလုပ်ခြင်းနဲ့လူတွေလူမျိုးကကူမိုးလဲဆက်ပြီးတော့ creation လုပ်တဲ့အချိန်မှာလျားရည်အနံနဲ့မြင့်နေတို့တခါတယ်ဟုတ်လားအချိန်မှလို့ပြမှာပေါ့ okay ဆိုတော့ဟုတ်ပါပြီအဲကျွန်တော်တို့ဟုတ်လားသူ့ dimension ကိုတိုင်းတဲ့အခါမှာလဲဒီကောင်းနဲ့လဲတိုင်းလို့ရတယ်လို့ကျွန်တော်နော်ပြောထားခဲ့ပြီနော် share သင်ခန်းစာတွေမှာပေါ့နော်ဘယ်လောက်လက်ရှိရှိနေတဲ့တိုင်းတာဘယ်လောက်ရှိနေလဲဆိုတော့တိုင်းလို့ရတယ်နော်တိုင်းလဲပြောခဲ့ပြီနော် okay ကျွန်တော်တို့ yield model လုပ်ဖို့အတွက်ဆက်သွားရအောင်ဟိုဒါကတော့ဆောက်တော့ပြန်ဖြတ်လိုက်ပါနော်ဟုတ်ပြီကျွန်တော် object လေးချပြီးအပ်လိုက်မယ်နော်အာသူ5မီတာလို့ပြပြီးထားတယ်။ဟာယူထားတာဆိုတော့ကျွန်တော်2မီတာတော့ပဲထားလိုက်မှာနော်။ Okay သူ့ search က2မီတာရှိရပေါ့ဗျာ။နော်။ဟုတ်ပြီဒါလေးကိုစပြင်အောင်စပြင်မယ်ဆိုကျွန်တော်တို့ဟလာအတင်မုတ်သေးကိုတွားမယ်လေ model လေးဆွဲမယ်။ဆွဲမယ်ဆိုတော့ကျွန်တော်ကအဲဒီပေါ့ဒီတောင်းလေးဒီတောင်းလေးတွေကိုချမ်ဖာလေးချိုးလိုက်ခြင်းပဲเนาะချမ်ဖာလေးချိုးလိုက်ခြင်းတော့ဒီ selection အကုန်လုံးမိနေเนาะဟုတ်လား selection ဟုတ်လားကိုလိုချင်တဲ့လောက်ပြန်ပေးမှာပေါ့เนาะကျွန်တော်တောင်းနေအကုန်လုံးချမ်ဖာချိုးခြင်းတာဆိုတော့ကျွန်တော် select all လုပ်လိုက်မယ်လीကီးဘုတ်က A ကိုနှိပ်လိုက်မယ်เนาะ select all လုပ်လိုက်မယ်လုပ်ပြီးတော့ကျွန်တော်ချမ်ဖာလေးဒီကိုချိုးဖို့အတွက်ကောင်းကိုနှိပ်လိုက်နှိပ်ပြီးတော့ဟုတ်လားမနော်ဒီပဲနဲ့တော့နော်ဟုတ်ပြီပေါ့ဒီလောက်ပေါ့နော် okay ကျန်တဲ့ parameter တွေမကစားတော့ကျန်ပဲထားရတော့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ရပြီဆိုတော့သူ့ကိုနောက်တစ်ခုထပ်ပွားပြီးလုပ်မှာနော်နောက်တစ်ခုထပ်ပွားပြီးလုပ်မယ်ဆိုတဲ့အနေထားမှာတစ်ခုထပ်ပြီးတော့ကျုံလုံးထပ်ရှင်းပြအောင်မယ်ဟုတ်ပြီဒီ object ကိုဒီ edit mode ထဲမှာကျွန်တော် creation ထပ်ပြီးတော့ add လုပ်မှာเนาะ add လုပ်မယ်ဆိုတော့ add လုပ်တာပဲဖြစ်ဖြစ် copy ပွားတာပဲဖြစ်ဖြစ်ပေါ့เนาะဟာပါ add လုပ်ပဲ add လုပ်ကြည့်ရအောင်เนาะ chip ကို add လုပ်မှာကျွန်တော် g နဲ့ကျွန်တော်တို့လည်းရွှေ့လိုက်မှာပေါ့เนาะအဲ့ဆိုရင်သူဒီနှစ်ခုကတသားတည်းဖြစ်နေတယ်နော်သူ့ရဲ့ polygon တိဆောက်ပုံကတာမတူတာဒီနှစ်ခုကတသားတည်းဖြစ်နေအဲ့တော့ဟုတ်မဟုတ်ကျွန်တော်တို့ကြည့်အောင် object mode ထဲပြန်သွားလိုက်စိုက်နှစ်တက်ရတစ်ခုခု selection ပေးလိုက်ဟုတ်ပြီနော်ဒီကျုပ်ဆိုတဲ့ဟာထဲမှာပဲဝင်သွားတာဘာလို့ဆို object ကတစ်ခုတည်းလို့ပြောချင်တာနော်ဟုတ်ပြီနော်အဲ့တော့ကျွန်တော် control z ပြန်ခေါ်ပြီးတော့လက်ရှိတိုင်းထားအဲ့လိုမှမဟုတ်ဘူးကျွန်တော်ကအဲ့ object mode ထဲမှာခုနကတော့ edit mode ထဲမှာပေါ့နော် object mode ကိုပြန်ထွက်လိုက် object mode ထဲမှာ add ကြည့်အောင်နောက်တစ်ချက်တစ်ခုတော့အဲ့တော့ဒီကောင်နဲ့ဒီကောင်နဲ့ကတခြားစီ layer မှာလည်းကျွန်တော်ဟုတ်လားတစ်ခုထပ်တိုးလာတာတွေ့လိမ့်မယ်လीနော်201ဆိုပြီးတော့เนาะအဲ့လိုထပ်တူလာအဲ့တော့ဒီထဲမှာ object mode မှာ object ကို creation လုပ်လိုက်တာဟာအတစ်တစ်ခုအနေနဲ့ထွက်သွားပြီးတော့အတစ် mode ထဲမှာဟုတ်လားကျွန်တော်တို့အတစ် mode ထဲမှာသွားပြီးတော့ add လိုက်တာဟာဒီကောင်လည်းတစ်ဆက်သေးပဲဆိုတာကိုနားလည်သဘောပေါက်အောင်เนาะဟုတ်ပြီကျွန်တော်ဆက်သွားရအောင်ဒီ object ကိုပဲကျွန်တော် select all ပြန်လုပ်လိုက်မယ်လीကျွန်တော်ဒီ face တစ်ခုကို select ပေးပြီးတော့ a ကိုနှိပ်လိုက်မယ်เนาะဟုတ်ပြီဒီကောင်ကိုကျွန်တော်တို့အဲ copy ကူးခြင်းတာဘာနဲ့ကူးမလဲ shift d copy ကူးလိုက်ပြီးအဲ့တော့ g နဲ့ move လုပ်လိုက်မယ် sorryShift D H နဲ့ပဲတခါလဲတန်းရှူရတော့เนาะအဲ့တော့ကျွန်တော်တို့เนา
လုံနေထားလေးပေါ့နော်ဟုတ်ပြီကျွန်တော်တို့ဘာထပ်လုပ်မလဲဒီဘဘီးလေးကိုကျွန်တော် selection လေးယူချင်တာယူချင်တာဆိုမဲ့အပြည့်ယူလို့မရဘူးဒီဘက်ကိုလာကြည့်ဒီဘက်မှာမမိတဲ့ဟာတွေကမမိနော်အောက်တွေကမမိတဲ့ဟာတွေကမမိဘူး selection ကဒီဘေးလက်ကြီးချမ်းလုံးယူချင်တာကိုယူလို့မရအောင်ဖြစ်တယ်။ဘာကြောင့်လဲကျွန်တော်တို့ဒီ wire frame ကိုမသွားလို့လေ wire frame မှာဆိုရင်ကျွန်တော်ဒီတချမ်းလုံးယူချင်ယူလိုက်လို့ရတယ်လေ။အဲ့တော့သူနဲ့ပတ်ဆိုင်တဲ့ဒီနေရာလေးကိုကျွန်တော်ကွက်ပြီးယူချင်တာ။ဘာလို့ဖြစ်လဲနော်။ကျွန်တော်ကနည်းနည်းလေးဟောလာဒီဘက်ကလေးကိုဆွဲလိုက်ချင်လို့လေ။နော်။ Okay ။အဲ့တော့ solid mode မှာပြန်သွားယူကြည့်အောင်။ Okay နော်။ဒီပုံစံတိုင်းလေးရတာ။ဟုတ်ပြီကျွန်တော်နောက်တစ်ခုထပ်ပြီးတော့ copy ပွားအောင်မယ်အဲ့တော့ကျွန်တော်ကဟလာ face 2နဲ့ယူပြီးတော့ပဲဟိုမနေ့ပြန်တစ်ခု select ပေးလိုက်တယ်အဲ့တော့ဒီကျွန်တော်ကဒီတစ်ခုဘဲကို select ပေးချင်တာဒါကြီးမပါချင်ဘူးတကယ်လို့ a နှိပ်လိုက်ပြီးတဲ့အကုန်လုံးပါသွားပြီအဲ့တော့ဒါလေးပဲကော့ကော့ကလေးပေးချင်တာနော်ပေးချင်ဆိုဘယ်လိုလုပ်ပေးလို့ရမလဲကျွန်တော် keyboard ကနေ control plus sign လေးကိုနှိပ်နှိပ်ပြီးတော့ပြီးသွားလို့ရတယ်လို့လည်းအရင်ရက်ကသင်ခန်းစာမှာပြောခဲ့တယ်အဲ့မဲ့အဲ့လိုလွယ်လွယ်ကူကူကတစ်ခုလုံးပေးခြင်းနဲ့ဟုတ်လားအာပေးခြင်းနဲ့ဆိုရင်အဲ့လို group နဲ့ selection group နဲ့မသွားတော့ပဲねကျွန်တော်ကဒီကောင် select ပေးပြီးတော့ keyboard ကအဲ့ဟုတ်လား sorry နော် keyboard ကလေအဲ့ကိုနှိပ်လိုက်တာဟဲ့ตัวที่ตะคู่ลงโซเลชั่นไปพี่ตาဖြစ်သွားဟုတ်လားနှိပ်ကြည့်ပါလှုပ်ကြည့်ပါเนาะအဲ့တော့ကျွန်တော်ဟာဒီတစ်ခုကိုပဲထပ်ပြီးတော့ copy ပွားအောင်မယ်ဆိုတော့ shift d ဟုတ်လား h ဝင်ရိုးတိုင်း h key ကိုနှိပ်ပြီးတော့ကျွန်တော်တို့တစ်ခါလဲရွှေ့လိုက်ဟုတ်ပြီအဲ့တော့ခုနအတိုင်းပဲကျွန်တော်ဟုတ်လား wire frame ကိုပြန်သွားမယ်ကျွန်တော်ဒီဘက်ဘေးနားလေးဟာလေးပဲယူချင်တယ်ဟုတ်လား g h နဲ့နားလေးရှိရှိလေးပေါ့နော်အဲ့ဆိုကျွန်တော်မော်ဒယ်ကဟုတ်လားဒီလိုပုံစံဖြစ်သွားတယ်နော်ကျွန်တော် object mode ကိုပြန်ထွက်ပြီးကြည့်လိုက်တားတယ်ပဲเนาะဒီကောင်ကဟုတ်ပြီအဲ့တော့ကျွန်တော်ကဒီတစ်ခါတော့ a နဲ့ပဲ selection all ပြီးပြီးတော့ copy ထပ်ပွားမယ် shift d ဟုတ်လား h ဝင်ယူတိုင်းမယ်เนาะကြည့်အောင်ပါလဲဗော။ကဲနောက်တစ်ဆင့်လေးထပ်ပြီးတော့ A ပဲထပ်နှိပ်လိုက်အောင် select all ပဲယူပြီးတော့ဟုတ်လား shift d sorry shift dโอเคเนาะဆိုတော့လောက်ရှိရလိုက်တာပါเนาะရလိုက်တယ်ဆိုတော့ကျွန်တော်တို့ဘာထပ်လုပ်အောင်လဲဟုတ်ဒီချားတယ်ဒီမှာ segment လေးနည်းနည်းလိုက်ပိုင်းလိုက်ချင်သေးတယ်ဗျာเนาะအဲ့တော့ segment ပိုင်းချင်ရင်ကျွန်တော်တို့ဒီမှာ look at through နဲ့ပိုင်းရမယ်လို့ပြောခဲ့เนาะဟုတ်ပြီကျွန်တော်ဒီနည်းနည်းအဲဒီကောင်ပိုင်းမယ်ပိုင်းပြီးတော့တစ်ချောင်းနဲ့မဟုတ်ဘူးကျွန်တော်နှစ်ချောင်းလောက်ပိုင်းလိုက်မယ်เนาะဒီကောင်တော့တီးတော့တစ်ချောင်းမျိုးပိုင်းလိုက်လीเนาะဒီကောင်ကိုဟုတ်လားနှစ်ချောင်းပိုင်းလိုက်အဲသူ့ပါရာမီတာမှာတခါတည်းပဲเนาะဒီကောင်ကိုတစ်ခုပဲပိုင်းမယ်အလဲကောင်ကနေဒီကောင်ကိုအလဲကောင်ကတစ်ခုပိုင်းပြီးတော့ဟုတ်လား segment 2နှစ်ချောင်းယူမယ်အဲဒီကောင်တော့တစ်ချက်ပဲ2segment 2နှစ်ချောင်းယူမယ်အဲဟာโอเคအားစုရတယ်เนาะ
ဟုတ်ပြီကဲနောက်တစ်ဆင့်အနေနဲ့ကျွန်တော်ဘာလုပ်လဲဆိုတော့သူ object mode ကိုပြန်သွားလိုက်ပါလားเนาะသွားလိုက်တော့ကျွန်တော် object mode ထဲမှာဒီလိုကောင်ရလိုက်เนาะရနေပြီဆိုတော့ကျွန်တော်တို့ဟာ modifier တခုတင်မယ်ဒီမှာ modifier တင်မယ် property တွေကိုသွားလိုက်เนาะသူ့ select ပြီးလိုက်เนาะ modifier တင်မယ်ဘာ modifier လေးတင်မလဲဆိုတော့ကျွန်တော်တို့ simple default เนาะအဲ့ကောင်လေးကိုနှိပ်လိုက်ဟောနှိပ်ပြီးတော့ကျွန်တော်တို့ဘာယူရမလဲလို့ဆိုတော့ဒီမှာ ban เนาะ ban ကိုယူလိုက်ဘန်ကိုယူပြီးတော့ကျွန်တော်2 degree အတိုင်းကိုကျွန်တော်စက်ဝင်ရိုးအတိုင်းတောင်းနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒါလေးကိုလူဆွဲကွေးပါမလားဒီလူဆွဲကွေးပါနော်အဲ့တော့ကျွန်တော်ဂါ180 degreeဒီလေ oh sorry 180ဆိုရင်တပတ်ပဲရှိဦးမှာเนาะအဲ့တော့360ပေါ့ဗျာเนาะအာ okay เนาะ360ဒီဂရီကျွန်တော်ပေးလိုက်ပြီအဲ့ဆိုရင်လုံးဝတော့ဝိုင်းတော့တာပေါ့ဗျာเนาะโอเคเนาะကျွန်တော်တို့ဒီโอเคလေးတွေကိုချက်ဖာချိုးခဲ့တာ ਨੇ နေတော့မှအဲကျင်းသွားသေးတယ်เนาအဲ့တော့ကျွန်တော်ကဒီ layer ကိုထိုက်ပါတော့ပေါင်းမယ်เนาะအဲ sorry layer ကိုပေါင်းမှာမဟုတ် modifier ကိုကျွန်တော်တစ်ခါတည်းပေါင်းလိုက်တော့မယ်ဆိုတော့ကျွန်တော်ဒီဘက် base ကနေဟလာကျွန်တော်တင်တဲ့ဟလာ version က291เนาะ291မှာကျွန်တော် layer ကို modifier ကိုပေါင်းတာ apply လုပ်အောင်ပေါ့เนาะ apply လုပ်တာကျွန်တော်ဒီကောင်တည်းပဲဒီထဲမှာသွားပြီးတော့ဒီဘက် base ကမြားလေးနဲ့ apply လုပ်လိုက်ရအောင်เนาะအဲ့ဆိုရင်ဒါဒီ layer ကိုဟလာပေါင်းပြလိုက်ပြီပေါ့နော်โอเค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 ဆိုတော့မချမ်းပါထချိုးလို့မကောင်းတော့ဘူးเนาะထချိုးလို့မကောင်းတော့ဘူးထားလိုက်ပါတော့เนาะဟုတ်ပြီပေါ့ကျွန်တော်အဲ့ဆိုရင်ထပ်ပြီးတော့ကျွန်တော်ပေါ်ဒဆင်ထပ်တက်ရအောင်เนาะအဲ့တော့ဆိုဒီအကွက်ထဲမှာပဲเนาะဒီ object mode ထဲမှာပဲနောက်တစ်ဆင့် copy ကူးပြီးတော့ shift d ဇက်ဝင်ရိုးနဲ့ကျွန်တော်တို့တင်လိုက်ထပ်လိုက်မယ်เนาะအဲ့ရေရင်းကနှစ်ထပ်ဖြစ်သွားပြီเนาะနှစ်ထပ်ဖြစ်သွားပြီအဲ့တော့ကျွန်တော်ဒီကလေးကိုလည်းကျင်းကျင်တယ် scale နဲ့ကြည့်။ဟော။ဒီမှာဘာဖြစ်သွားတိုင်ပတ်သွား။အ
အဲ့တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ညဒီအလဲကောင်ကနေပဲသူစကီချင်းအလဲကောင်မှာပဲပုံစံအနေထားလေးရရှိနေရမယ်ဟာကိုဘေးရောက်သွားတာဘာကြောင့်လဲဒီမှာသူ့ရဲ့ပိုင်ဖို့ပိုင်ဖို့ကြောင့်ဒီအဆက်ကလေးပေါ့နော်သူ့ရဲ့စင်တာပေါ့နော်စင်တာပိုင်ဖို့ပေါ့နော်သူ့အဆက်ကလေးကဒီမှာဖြစ်နေအဲ့အလဲကောင်ရှိဖို့လိုတယ်ကျွန်တော်ကလေဟုတ်လားမသိလားပိုင်ဖို့ဆိုတာဒါကိုပြောတာသူ့အဆက်ကလေးကိုအဝါရောင်လေးတွေ့လိမ့်မယ်ကျွန်တော်တို့ဒီ object ကို select ပေးလိုက်ရင်သူ့ရဲ့ပိုင်ဖို့ကအဝါရောင်လေးအဲ့ဒါဘယ်လိုကြည့်ရမလဲကျွန်တော် move to တွေပါနေတော့ပြီးတော့ဖော်ကြည့်ရလို့ရှိရင်ဟုတ်လားသူ့ပိုင်ဖို့ရဲ့အနေထားဒီမှာနော်ရောက်ဖေးရောက်တာပေါ့နော်ဖေးရောက်တော့ scale က center ကိုဥတည်ပြီးတော့ဆွဲတဲ့နေရာမှာဟုတ်လားသူ့ပိုင်ဖို့ကဒီဘက်ဖေးရောက်တော့ center မရောက်ဘူးဖေးသွားရောက်တာပေါ့ဟုတ်လားအဲ့တော့ဒီပိုင်ဖို့ကိုလေကောင်ရှိပြီလို့လိုတယ်အဲ့တော့ကျွန်တော်ဒီကောင်ကို copy ကူးပြီးတော့ဒါဖြစ်လာဆိုတော့သူကလည်းအောက်ကဟာလည်းထို့အတူပဲသူ့ပိုင်ဖို့ကအောက်ကိုရောက်ဟမ်အဲ့တော့ဒီ object ရဲ့အလေကောင်ပိုင်ဖို့ရှိရမှာလीအဲ့တော့ကျွန်တော်ကရှိရအောင်ဒါကြီးကိုကျွန်တော်ပြန်ဖြတ်လိုက်နော်ဟုတ်ပြီအဲ့တော့ဘယ်လိုပြောင်းမလဲကျွန်တော်တို့သူ့ select ပြီးလက်နော် select ပြီးပြီးတော့ဒီမှာ object ဟာလား set origin အဲ့ quartet မှာ origin to geometry ဒါဆိုရင်ဟာဒီ object ရဲ့ပိုင်ဖို့ကအလဲကောင်ကိုရောက်လာဟွာဆက်ဟွာဆက်ကလေးတွေ့နော်ဟုတ်မဟုတ်ကြည့်အောင်ကျွန်တော် move to နဲ့ပြောင်းကြည့်လိုက်ဟောနော်အလဲကောင်မှာသူ့ရဲ့ပိုင်ဖို့ကနော် okay အဲ့ဆိုရပြီပေါ့အဲ့တော့ကျွန်တော်ကဒီ object ကြီးဟာဒီ top view ကနေတော့ကြည့်လို့ရှိရင်ဒီ hy နော် hy မြင်းချောင်းရဲ့အလဲကောင်တိတိတဲ့မှာမရှိဘဲနဲ့ဘေးရောက်နေအောင်တွေ့လိမ့်မယ်နော်ကျွန်တော်ကဘာကြောင့်လဲဆောနာဟာလား band နေပါလိ modify တင်ရတော့ကြောင့်ပထမအဦးဆုံးသူ့ရဲ့ object ရဲ့ပိုင်ဖို့ကိုယူလိုက်တယ်ဟာလားပြီးတော့မှဒါကိုဆက်သွားတဲ့အခါကျတော့ဒီလိုအဝါရကြီးဖြစ်သွားတဲ့နေရာမှာပိုင်ဖို့ကဒီတင်ရရောက်နေတော့ကျွန်တော်ကလည်းရွှေ့ဖို့လိုတာလို့အလဲကောင်ကိုယူလိုက်တယ် okay အဲ့တော့ကျွန်တော်ကဒီ object တစ်ခုလုံးကိုအလဲကောင်ကိုပြန်ရွှေ့ပေးဖို့လိုလာပြီနော်ဟုတ်လားအဲ့ဒါမှနောက်ထပ် object တွေထပ် account အပ်ခဲ့လို့ရှင်အလဲကောင်မရောက်ခဲ့တဲ့ဒီဟာတခြားနေရာတွေမှာထပ်ဖြစ်နေအဆင်ပြေဘူးလေဒါကြီးရဲ့ရွေ့နေတဲ့ခါကျတော့เนาะသူ့ဘာကျွန်တော်ရှိထားဖို့လိုတာပေါ့เนาะဒါတော့အဲ့အခြေခံသဘောတရားလေးတွေကိုတီချာလေးနားလည်အောင်တိထားဖို့လိုတယ်เนาะဟုတ်လားဟုတ်ပြီအဒီကောင်ရွှေ့မှာတော့ကျွန်တော်တို့ညီရကပြောခဲ့တဲ့အတိုင်းပဲဘာလုပ်မလဲ shift s ကိုနှိပ်မယ် selection to cursor ဒီ selection ပေးထားတဲ့ object ဟာ cursor ကိုသွားမယ်လို့ပြောတာအဲ့တော့ကာဆာရှိတဲ့နေရာဒီဟို h1 ရဲ့အလေကောင်တက်တယ်မှာရှိနေတော့ဆွတ်ဆိုသူလေဟာလားအလေကောင်ရောက်လာပြီပေါ့နော် okay အဲ့ဒီနားလဲသဘောပေါက်မယ်လို့ထင်ပါတယ်နော်ဟုတ်ပြီကျွန်တော်တို့အားဆိုရင်နောက်ထပ်တစ်ဆင့်ထပ်တက်ရအောင် shift d copy ကူးတယ် z ကိုနှိပ်လိုက်တယ် z ဝင်ရိုးတိုင်းဟာလားပိုထောင်တက်มาဖြစ်တဲ့အတွက်ကြောင့်ဟုတ်လား okay အဆိုတက်တယ်မှာပိုတက်သွားပြီအဲ့ဆိုရင်ကျွန်တော်စကီးကျင်းလို့ရပြီလी s ကိုနှိပ်မယ်ကျွန်တော်တို့ဟာဒီလောက်ထိသွားလိုက်ပါနော်ပြီးရင်နည်းနည်းလေးအောက်ကိုပြန်ချလိုက်ပေါ့ဟာဟုတ်ပြီနော်ကျွန်တော်အဲ့ဆိုရင်ဟာလားရေရင်းနောက်တစ်ခွင်းထည့်ရအဲ့အောက်ပြီအဲ့လိုပဲကျွန်တော် from view ကနေတွားပြီးတော့ဟာလားကျွန်တော်တို့ shift d z နောက်တစ်ခုထပ်ပြီးတော့ပွားလိုက်အောင်okay အဲ့တော့နောက်ဆုံးဒီကောင်ပြန်ပြီးတော့ shift d z ဝင်ရိုးတိုင်း copy ပွားပြီးတော့အဲတခါတည်းအဲ့လိုလှုပ်ချလိုက်ပါအဲ့တော့ကျွန်တော်ရဲ့အဲရေတွင်းပုံစံလေးဟာဒီလိုဖြစ်သွားနော် okay နော် ID ရမယ်လို့ထင်တယ်ဟုတ်ပြီကျွန်တော်တို့အားဆိုရင်အနေနဲ့ပို့ပြီးပြန်ဝအောင်ဒီကောင်ဆက်လက်ပြီးလိုက်
keyboard ကနေ rotate လုပ်မယ် အာ နေ နော် အာ နေ လှည့်မယ် လी နော် နော် အာ ဟုတ်လား okay အဲ့ဆိုရင်ကျွန်တော်တို့နည်းနည်းလှည့်ပေးတော့နည်းနည်းလေးပူပြီးပြင်သွားတာပေါ့နော်ဟုတ်ပြီအဲ့ဒါဆိုတော်တော်လေးကိုပေါ်နေပြီရေခဲ့ရနော်အဲ့ဆိုပူပြီးပြင်သွားအောင်ကျွန်တော်ဒီကောင်ကိုဘာဆက်လုပ်လဲဆိုတော့အဲလီလေးကိုလုံးကိုရှစ်ခလုတ်လေးကိုဖြည့်ပြီးတော့လိုက်ပြီးတော့တစ်ခုချင်းစီလိုက်ပြီးဆက်လက်ပေးလိုက်နော်ဆက်လက်ပေးပြီးကျွန်တော်တို့ အက်တက်မုတ်ထဲသွားမယ်လေးကူလုံးခေါ်သွားမယ်နော်အဲ့မှာကျွန်တော်လေးကူလုံးဆက်လက်မပြေတစ်ခုတည်းကိုဆက်လက်ပေးပြီးတော့ကျွန်တော်အက်တက်မုတ်ထဲကိုသွားလို့ရှိရင်ဒီတစ်ခုတည်းကိုပဲပြင်လို့ရမယ်ဒီကောင်တွေကို selection အောင်ပြီးမရဘူးနော်ဒီကောင်တွေပဲဒီတစ်ခုပဲပြင်လို့ရမယ်ဒါတွေပြင်မရအောင်နော်အဲ့ဒါကိုနားလဲသဘောပေါက်ပါစီအဲ့တော့ object ကနေကျွန်တော်ခုနတိုင်းလေးကူလုံးဆက်လက်ပြန်ပေးပြီးတော့အက်တက်မုတ်ထဲသွားမယ်လေးကူလုံးကိုနည်းနည်းပြင်ရင်လို့ ဘာနဲ့ပြင်ပါလဲကျွန်တော်ဒီဘောကောင်ဒီကောင်လေးเนาะအဲ့ကောင်လေးကိုဟလာသူကတော့ proportion နဲ့ editing ဟလာ edit mode လို့လည်းခေါ်တယ်တဲ့เนาะ shortcut အနေနဲ့ဆိုရင် shortcut zero အဲ့ကောင်လေး online လीเนาะအော်ပြီးတော့သူ့ကိုကဘာလုပ်လို့ရလဲလို့ဆိုတဲ့အခါကျတော့အဲ vertex ကိုယူလိုက်เนาะယူပြီးတော့ကျွန်တော်ဒီမှာ keyboard ကနေ g ခလုတ်နှိပ်လိုက် g ကပါလဲ move ပဲ move to ပဲเนาะအဲ့တော့ကျွန်တော်ဘေးလုံးလေးကိုလွှဲပြီးတော့လဲအကြည့်အသေးပြောင်းလို့ရဘေးလုံးလေးလှည့်ပြီးတော့အကြည့်အသေးပြောင်းလာလူမျိုးလေးတွေနည်းနည်း sorry ဟုတ်လားလူမျိုးလေးနည်းနည်းဆွဲချဆွဲတင်တာလို့ဆွဲချတာလို့လုပ်ချင်လို့လीเนาะအဲဒါမျိုးလေးတွေပေါ့เนาะဒါမျိုးလေးတွေဒါမျိုးလေးတွေ အမညီမညာဟာလာဟိုလေးတွေကိုလုတ်ချင်လို့နော် နော် okay အလူတွေနည်းနည်း light လောက်လိုက်လीနော်နော်ဒီပေါ်မှာဒီလိုပေါ့
เนาะပြီးအဲ့တော့ပိတ်လိုက်ပေါ့အဲ့တော့ကျွန်တော်တို့ရဲ့ရေရင်းလေးကနည်းနည်းဟိုမညီမညာလေးအမ်ဖြတ်သွားအောင်လို့တမင်ပေါ့เนาะတမင်ကျွန်တော်တို့ကလှုပ်လိုက်တာเนาะဟုတ်လားโอเคကျွန်တော် IT ရသွားပြီเนาะ IT ရသွားပြီဆိုတော့ကျွန်တော်ဒီနေ့မှာဒီရေသွင်းကတခါလဲဒီရာလေးကို material cut လိုက်ခြင်းလေเนาะဟာလား cut လိုက်ခြင်းနဲ့ဆိုတော့ကျွန်တော်ကဒီမှာဒီလေးခုလုံးလေးခုလုံးကိုကျွန်တော်အတမုတ်တွေခေါ်ွားလိုက်နော်ခေါ်ွားပြီးတော့မတီးရက်ကမတီးရက်ကမယ်ကျွန်တော်ဒီမှာ poly face ပေါ့เนาะ face to you a နဲ့ select all လောက်ချပိုက်ပြီးတော့ကျွန်တော်ဒီမှာ material အကွက်ပေါ့เนาะဒါဟာ material ကတ်တဲ့အကွက်ပေါ့เนาะအဲ့လိုမှမဟုတ်ဘူး shading အကွက်ထဲမှာလည်းတွားပြီး material ကတ်တယ်เนาะအတူတူပဲဟာလားကျွန်တော်အဲ့ဒီအရင်တွားမပြဘူးဒီဘက်ဘေးက material အကွက်လေးနဲ့တော့ပြအဲ့တော့ material ကတ်လို့ကတ်မှသိအောင်ကျွန်တော်ကဒီ material အကွက်ထဲကိုတွားအောင်ပေါ့ဟုတ်လားဟမ်ဒါဆိုကျွန်တော် material အကွက်ထဲရောက်ပြီဒါဘာမှ material မကတ်ထားတော့ material မရှိဘူးเนาะအဲ့တော့ကျွန်တော်က new ခေါ်ပြီပေါ့เนาะ new material ခေါ်ပြီးတော့ဒီ color base color မှာကျွန်တော်ကဒီမှာအဲနည်းလေးအော်ဒီကောင်းနေဘူးလေသူတခုပဲသူပေးမယ်တခုပဲပြေးမယ်ဆိုတော့ဟုတ်ပြီပြန်ထွက်လာဒီ၄ခုလုံးကိုကျွန်တော်ပေါင်းပလိုက်မယ်ဘာနဲ့ပေါင်းမှာလဲကျွန်တော်၄ခုလုံး select ပေးလိုက်ကောင်းတယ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 ် select ပေးလိုက် control g အဲ့ဒါဘာလုပ်လဲ join လုပ်လိုက်တာလीเนาะ control g ဆိုအဲ့တော့ကျွန်တော်ကဒါ object mode ထဲမှာပဲเนาะ select ပေးလိုက်လीတခုလည်းဖြစ်သွားတယ်เนาะခုလည်းဖြစ်သွား Okay ဟုတ်ပြီတခုလည်းဖြစ်သွားတဲ့အနေထားမှာထားတော့ဒီ object ပုံမှာပဲခုနကဟာဟိုဟာလုတ်ခဲ့တာဆိုတော့ကျွန်တော်တော့အာရောင်လေးကိုအာလူရောင်လေးပြီးထားလိုက်မယ်လीနော်ဟုတ်ပြီโอเคဆိုတော့ roundness အကွက်ထဲမှာ roundness ကိုကျွန်တော်အပြည့်တင်ထားလိုက်ဘာလို့ round ရဲ့သဘောတရားဟာသူကသူ့ရဲ့ param ဟိုပါပေါ့နော်အဲဟိုကနဲတယ်လို့သူ့ရဲ့ဟိုအလေးတွေပေါ့ဟောပြောမကြမှာသူ့ value ပေါ့နော်သူ့တန်ဖိုးနဲလေဟုတ်လားပြောင်းလေပဲတော့အဲ့လိုတန်ဖိုးနည်းလဲတော့ပြောင်းထွက်သွားပတ်ဝန်းကျင် environment ရဲ့ဟာလာ color တွေကလာပြီးတော့ထင်ဟတ်တယ်เนาะအဲ့ရချို့မှန်လို့ပါလို့ရေလို့เนาะအဲ့လိုနေရာတွေမှာအဲပဲတုံးတာများတယ်เนาะအဲ့ round ကိုကျွန်တော်ဒီမှာပြည့်တင်လိုက်ဘာမှပြောင်းတာဝင်းတာလက်တာမရှိတော့ဘူး okay အဲ့ဆိုရင်ရတယ်အဲ့တော့သူ့ select ပြီးကျွန်တော် edit mode ထဲတစ်ခါထပ်သွားအောင်ပါဘာလို့သွားကျင်တာလဲ color လဲခြေပြီးပြီ color မတူတာလေးထပ်ထည့်ကျင်လို့လीနော်သူကတသားလေးဖြစ်သွားပြီโอเคတသားလေးဖြစ်သွားပြီဆိုတော့ကျွန်တော်ဆော်လို့ရပြီအဲ့တော့ကျွန်တော်ကဒီမှာဒီဘက်ကအတုံးလေးကိုတကွက်ဆက်လက်ပြီးလိုက်မယ်ကီးဘုတ်ကအဲကိုနှိပ်လိုက်မယ်အဲအဲ့ဆိုဒီတဒုံးကိုဟာဆက်လက်ပြီးပြီးသားဖြစ်လိုက်မယ်ဘာဖြစ်လို့ကျွန်တော်ကဒီ vertex တွေဟာမဆက်သေးဘူးမဆက်တဲ့အတွက်ကြောင့်သူကသူ့အောက်တီးတန့်တကွက်စီပဲနေခဲ့တယ်ကျွန်တော်ကခုန control G နဲ့ပေါင်းလိုက်တယ်ဆိုမှဒီ vertex တွေကိုဟာ edit mode ထဲမှာ manually set ထားတာမရှိဘူးဖြစ်တဲ့အတွက်ကြောင့်သူကသူဟိုဟာတော့ polygon ကွဲထွက်နေတယ်နိအဲ့ဒါဟုတ်သဘောပေါက်ပါမယ်နော်
ဟုတ်ပြီကျွန်တော်တို့မလုပ်ချင်လို့လေအဲရှစ်ကိုနှိပ်ထားနောက်ထပ်တစ်ခွက်အဲလိုဆက်ပေးလိုက်ဟုတ်လားရှစ်ကိုနှိပ်နောက်ထပ်တစ်ခွက်ဆက်လက်ပေးအဲလိုကိုနှိပ်နော်ရှိကုန်နဲ့နောက်ထပ်တစ်ပွက်ကိုတိကကြာလေးရလားလုံးလိုက်အောင်မယ်ဟုတ်ပြီနော်အဲ့တော့ဒီကာလာလေးတွေကိုကျွန်တော်ကကလာတစ်ခုပြေးလိုက်မယ်နော်အဲ့တော့နောက်တော့ထပ်ပြီးတော့ new material ဟာလား material ကိုထပ်အမယ် new ခေါ်မယ် new လုပ်မယ်ပြီးတော့ color ကိုအမဲအောင်လေးထပ်ပြေးလိုက်ပါနည်းမဲတော့နည်းနည်းရင်ပြီးရင်မလုပ်မလဲအဆိုင်အဆိုင်လောက်ချလိုက်အဲ့ဆိုရင်ဟာလားကျွန်တော်ကာလာလေးကလူလေးတွေထပ်ပြီးတော့အယောင်မတူကွက်ကြားလေးတွေပေါ့နော်အဲ့လိုဖြစ်သွားပြီโอเคကျွန်တော်ထပ်ပြီးတော့နောက်ထပ်ထပ်လုံမယ်နောက်ထပ်တယောင်ပေါ့နော်နောက်ထပ်တယောင်ထပ်ပြီးတော့ယူအောင်မယ်ဟုတ်ပြီနော ไอ้ตัวนี้ป่ะเนาะไอ้โหลนี้เสร็จแล้วกวดกวดจ่ายไล่ไปแล้วแท้มาดีเกตะคูแท็กขอเลยอ่ะดิมิวหรอดีคราวเราเจอพวกดีอย่างนี้เนาะอะเราอไซน์ลงเลยดิเนาะอะสุเราเยือนเนี่ยอย่างอ่ะเออกวดกวดจ่ายอย่างนี้เนี่ยဟုတ်လား object mode ထဲမှာတော့ကြည့်အောင်เนาะကျွန်တော်ဒီ solid mode ကကြည့်နော်ဘာမှမမြင်အောင်မဟုတ်เนาะဟုတ်လားကျွန်တော်ဒီ material ရဲ့အကွက်ထဲမှာတော့ကြည့်မှဟုတ်လားကျွန်တော်ရေတွင်းဟာဒီလိုပုံစံဖြစ်တယ်ပေါ့เนาะဒါကတော့ကျွန်တော် real time runner ပေါ့เนาะဟုတ်လားကျွန်တော်ဒီမှာဒီအနီရောင်နေရာမှာလဲဟုတ်လား roundness ကိုအပြည့်တင်ထားလိုက်တော့เนาะအဲဒီမှာလဲကျွန်တော် roundness ကိုအပြည့်တင်ထားတယ်။ဘာလို့ပြောင်းနေမှာတွေ့လား။နော်။အပြည့်တင်ထားတယ်။အဲဆိုရင်ဒါကျွန်တော်ရေတွင်းလေးရေတွင်းရိုက်ပေါ့။နော်။အဲ့တော့ကျွန်တော်တို့ဒီနေ့တင်ငန်းစာတော့ဒီလောက်ပဲဟုတ်လား။နောက်ရက်မှာထပ်ပြီးတော့ကျွန်တော်ကရေတွင်းရဲ့ဒီအပေါ်တန်ပေါ့နော်တက်သားတန်းလေးပေါ့နော်တက်သားတန်းလေးเนาะပုံစံလေးကိုထပ်ဆွဲမယ်အမိုးတွေပါလေရှိသေးရဲ့လေเนาะမပြီးသေးဘူးထပ်ဆွဲမယ်เนาะโอเคဒီနေ့တော့ပဲကျွန်တော်ဟုတ်လားဒီလိုရေရင်းပုံစံလေးကိုအနည်းဆက်ဆုံးတူအောင်ဟိုသင်ခန်းစာเนาะ lesson အနေနဲ့ပြန်ပြီးတော့ဆွဲပြပါဦးအားလုံးကျေးဇူးတင်ပါတယ်